1962ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ203နိုင်ငံတော်တရားရုံးချုပ်တရားမဒုတိယယူကံမှုတရားသူကြီးဦးသက်ဖေရှေ့တွင်ဦးသန်းငွေပါ3အယူခံတရားလူများနှင့်ဥပအေးခေါ်ဆရာအေးပါ4အယူခံတရားပြိုင်များဤစီရင်ထုံးအော်ဒီယိုဘုတ်ကိုထက်တန်းရှိနေဦးအောင်ခိုင်ဦးထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးမိသားစုကစီစဉ်သည်ဆန့်ကျင်ဘက်လက်ရှိဖြစ်ချင်းဆိုသောပြဿနာနယ်နိမိတ်ချင်းဆက်ဆက်နေသောရှိသောမည်သည့်အခါဆန့်ကျင်ဘက်လက်ရှိရရှိသည်ဟုယူဆရမည်နှင့်ဆုံးဖြတ်ချက်နယ်နိမိတ်ချင်းဆက်ဆက်လျက်ရှိသောမြေများတွင်သူတစ်ပါး၏မြေကိုမိမိပိုင်မြေဖြစ်သည်ဟုမှားယွင်းယူဆလျက်ဖြစ်စေဒုတိယမဟုတ်မပိုင်မှန်းသည့်လျက်နှင့်တမင်ကျူးကျော်လိုသည့်ဆန္ဒနှင့်ဖြစ်စေမိမိပိုင်မြေဖြစ်လက်ရှိအသုံးချခဲ့လျင်ထိုသူသည်ပိုင်ရှင်အားဆန့်ကျင်လျက်ဆန့်ကျင်ဘက်လက်ရှိရရှိခဲ့သည်ဟုယူဆရမည်ဖြစ်ပေသည်မရှမ်းမနှင့်ဆိုမာဒွန်ဒရင်ချစ်တီယာအတွဲ1ရန်ကုန်စာမျက်နှာ492ရည်ညွှန်းသည်အယူခံတရားလူများအတွက်ဦးမြစိန်အယူခံတရားခံများအတွက်ဦးအိမ်တရားသူကြီးဦးသက်ဖေမန္တလေးမြို့မြို့နယ်တရားမရုံး၏1963ခုနှစ်တရားမကြီးမှုအမှတ်148တွင်အယူခံတရားလူတို့ကအယူခံတရားပြိုင်များအပေါ်မန္တလေးမြို့ရတနာဘုံမိအရှိပိုင်းအကွက်အမှတ်930ဥပိုင်အမှတ်56ဤတောင်ဘက်ပိုင်းရှိမြေကိုးဘေခန့်ကိုဆန့်ကျင်ဘက်လက်ရှိပိုင်းဆိုင်သူများဖြစ်ကြောင်းမဟာပေးရန်နှင့်မြို့နယ်တရားမရုံး၏1960ခုနှစ်ဇာတိမှုအမှတ်65အားဆက်လက်ဆောင်ရွက်ခြင်းမှတာဝရန်ထုတ်ပေးရန်ဆွဲဆိုရာဆွဲဆိုသည့်အမှုကိုပတ်လည်လိုက်သဖြင့်မန္တလေးမြို့ခရိုင်တရားမရုံးတို့အယူခံဝင်တော်လဲအောင်မြင်ခြင်းမရှိ၍ဤဒုတိယအယူခံမှုတင်သွင်းလာခြင်းဖြစ်သည်မန္တလေးမြို့ဇရနာဘုံမိအရှိပိုင်းအကွက်အမှတ်930ဥပိုင်အမှတ်56ကိုမူလအယူခံတရားပြိုင်ဥမောင်ကိုပိုင်ဆိုင်ခဲ့၍ထိုမြေဤတောင်မတ်ကလျက်တွင်ဥပိုင်အမှတ်59ရှိသည်ဥပိုင်အမှတ်59ကိုဥမောင်ကိုနှင့်၎င်း၏အတော်များဖြစ်ကြသည့်ဒေါ်သိန်းနှင့်ဒေါ်ကျင်စုတို့သုံးဦးပိုင်ဆိုင်လာကြရာမှဥမောင်ကိုကမန္တလေးမြို့မြို့နယ်တရားမရုံး၏1955ခုနှစ်တရားမကြီးမှုအမှတ်64တွင်ထိုမြေဤသုံးဦးတပုံကိုလက်ရောက်ရလိုကြောင်းဒေါ်သိန်းဒေါ်ကျင်စုနှင့်ဒေါ်ကျင်စု၏ခင်ပွန်းဦးတန်းငွေတို့အပေါ်တရားဆွဲဆိုရာအနိုင်ဒီဂရီရရှိခဲ့လေသည်ထိုဒီဂရီကိုရခင်တရားလွှတ်တော်မှအတည်ပြုခဲ့သဖြင့်ဦးမောင်ကိုကအနိုင်ဒီဂရီအတိုင်းဥပိုင်အမှတ်59ဤသုံးဘုံတပုံဖြစ်သည့်အရှိပိုင်ဥပဇာတွင်6ပေရှိသောမြေကိုလက်ရောက်ရရန်ဇာတိပြုလုပ်နေစဉ်အယူခံတရားလူတို့ကဤအယူခံမှုပေါ်ပေါက်လာရသည့်အမှုကိုဆွဲဆိုခဲ့ခြင်းဖြစ်လေသည်အယူခံတရားလူတို့ကဥပိုင်အမှတ်56မြေကိုမူလကဥမောင်ကိုပိုင်ဆိုင်ခဲ့ကြောင်းထိုမြေကိုဥမောင်ကိုကအယူခံတရားပြိုင်ဥတာလှိုင်အားရောင်းချလိုက်ပြီးဥတာလှိုင်ကတဖန်အယူခံတရားပြိုင်ဥပအေးနှင့်ဒေါ်ကျူတို့အားတဆင့်ရောင်းချခဲ့ကြောင်းဥပိုင်အမှတ်59မြေပေါ်တွင်မူလပိုင်ရှင်ဒေါ်သိန်းနှင့်ဒေါ်ကျင်စုတို့သည်လွန်ခဲ့သည့်နှစ်ပေါင်း30ခန်းကစ၍အိမ်တဆောင်ဆောက်လုပ်နေထိုင်ခဲ့ရာထိုအိမ်သည်ဥပိုင်အမှတ်56မြေပေါ်သို့လေးပေခန့်ကျူးကျော်လျက်ရှိခဲ့ကြောင်းဒေါ်ကျင်စုတည်ဆုံးသဖြင့်ဦးတန်းငွေကဒေါ်ကျင်စု၏အမွေကိုဆက်ခံရရှိပြီးဒေါ်သိန်းကမိမိ၏ပိုင်ဆိုင်권ကိုဦးတန်းငွေ၏သမီးများဖြစ်သည့်မတ်တီတီနှင့်မတ်တင်တင်တို့အားရောင်းချခဲ့ပြီးဖြစ်ကြောင်းမူလပိုင်ရှင်များနှင့်မိမိတို့သည်နှစ်ပေါင်း30ကျော်အဆက်မပြတ်ပိုင်ရှင်ဖြင့်လက်ရှိဖြစ်ခဲ့သည့်အလျောက်ထိုကဲ့သို့ကျူးကျော်ခဲ့သည့်မြေပေါ်၌ဆန့်ကျင်ဘက်ပိုင်ဆိုင်권ရရှိပြီးဖြစ်ကြောင်းယင်းသို့ဆန့်ကျင်ဘက်ပိုင်ဆိုင်권ရရှိပြီးဖြစ်ကြောင်းကိုမဟာကျင်ညာပေးစီလိုကြောင်းအဆိုပြုလာကြသည်အယူခံတရားပြိုင်ဥတာလှိုင်ကအခင်းဖြစ်မြေကိုရောင်းချပြီးဖြစ်၍ထိုမြေပေါ်အကျိုးခံစား권လုံးဝမရှိတော့သဖြင့်၎င်းအမှုတွေဖြစ်ထည့်သွင်းဆွဲဆိုခြင်းမပြုတင်ကြောင်းထုကြေပြီးကြံအယူခံတရားပြိုင်တို့ကမူအခင်းဖြစ်မြေပေါ်၌အယူခံတရားလူသည်၎င်းအယူခံတရားလူတို့၏မူလပိုင်ရှင်များသည်၎င်းပိုင်ရှင်ကိုဆန့်ကျင်၍ဆန့်ကျင်ဘက်ပိုင်ဆိုင်권ရရှိခဲ့ပြီးဖြစ်သည်ဆိုခြင်းမှမဟုတ်ကြောင်းအဓိကထားဖြေဆိုကြလေသည်မူလယုံသည်နှစ်ဦးနှစ်ဖက်တင်ပြသောတည်တည်ထောက်ထားများကိုကြားနာပြီးနောက်အခင်းပြင်းမြေပေါ်တွင်လေးပေခန့်ကျူးကျော်ဆောက်လုပ်ထားသည့်အိမ်မှာ1954ခုနှစ်ကသာဆောက်လုပ်ခဲ့ခြင်းဖြစ်၍တရားဆွဲဆိုသော1963ခုနှစ်တွင်12နှစ်ကျော်လွန်ခြင်းမရှိသေးသဖြင့်ဆန့်ကျင်ဘက်ပိုင်ဆိုင်권မရရှိသေးကြောင်းအဆုံးဖြတ်ပြုကအယူခံတရားလူတို့၏အမှုကိုပါလလိုက်ချင်းဖြစ်သည်ပထမအယူခံယုံကလည်းအယူခံတရားလူတို့ဤအိမ်သည်ဥမောင်ကိုဤမြေပေါ်တွင်၃ပေ၄ပေခန့်ကျူးကျော်နေသည်မှမှန်တော်လဲရင်းတို့ကျူးကျော်ရာ၌မူလကပင်ဥမောင်ကိုမြေမှန်တိလျက်နှင့်ကျူးကျော်လိုသောဆန္ဒဖြင့်ဝင်ရောက်ကျူးကျော်ခဲ့ခြင်းမဟုတ်ဘဲအမွေဆိုင်မြေဖြစ်၍အိမ်ကိုအမှတ်မထင်ဆောက်လုပ်ထားရာမှမြေဝယ်သူဥပအေးနှင့်ဒေါ်ကျူတို့ကတိုင်းကြည့်သောအခါတွင်သာကျူးကျော်နေကြောင်းတွေ့ရသဖြင့်
ပိုင်ရှင်ဦးမောင်ကအစံကျင်၍ကျူးကျော်ခဲ့သည်ဟုမဆိုနိုင်သည့်အလျောက်စံကျင်ဘက်ပိုင်ဆိုင်ခွင့်ရရှိခဲ့ပြီးဖြစ်သည်ဟုမဆိုနိုင်ကြောင်းကောက်ယူဆုံးဖြတ်ခဲ့လေသည်တည်ငံတင်မြေပေါ်နှင့်မြေတိုင်းစည်ရေးဥလွင်ခံပြတိအချွတ်ချက်အရအယူခံတရားလိုတို့၏အိမ်သည်ဥပယမှန်59ချောင်းမြေပေါ်တွင်အိမ်ရှိမျက်နှာစာပန်း၌၄ပေအိမ်နောက်မျက်နှာစာတွင်၃ပေအရှင်းနှင့်အနောက် အလျားနှစ်ဆန်ငါးပေချောက်လက်မှကျူးကျော်လျက်ရှိသည်ဆိုခြင်းမှာအငင်းမပေါက်ချေထိုကဲ့သို့ကျူးကျော်ခဲ့ခြင်းမှာလွန်ခဲ့သည့်နှစ်ပေါင်း30ကျော်ကစ၍အဆက်မပြတ်ဖြစ်နေပြီးပိုင်ရှင်အဖြစ်ထင်ထင်ရှားရှားကျူးကျော်ခဲ့ခြင်းဟုတ်မဟုတ်ဆိုသောပြဿနာ၏အဖြေပေါ်၌ဤအမှုဤအနိုင်ဆုံးအဆုံးဖြတ်သည့်တည်လျက်ရှိပေသည်ပထမအယူခံရုံးမှအယူခံတရားလိုတို့သည်အမွေဆိုင်မြေဖြစ်၍အိမ်ကိုအမှတ
အမွေဆိုင်မြေကိုအမွေဆိုင်တူကလက်ရှိထားလျင်ထိုကဲ့သို့လက်ရှိထားခြင်းသည်တာမန်အားဖြင့်အမွေဆိုင်အလုံးအတွက်လက်ရှိထားသည်ဟုယူဆရမည်ဖြစ်ပြီးလက်ရှိထားသည့်အမွေဆိုင်သည်အခြားအမွေဆိုင်များအပေါ်ဆန့်ကျင်ဘက်ပိုင်ဆိုင်ခွင့်ရရှိနိုင်မည်မဟုတ်ပေ။သို့ရာတွင်ယခုမှု၌မူလအယူခံတရားလိုတို့ကျူးကျော်လျက်ရှိထားသည့်ဥပဒေအမှတ်56မှအမွေဆိုင်မည်မဟုတ်ပေ။မူလကဥမောင်ကိုတူဦးပြီးပိုင်ဖြစ်သည်ဥပိုင်အမှတ်58သာအမွေဆိုင်မြေဖြစ်သည်တို့ဖြစ်ရာထိုးမြေကိုအယူခံတရားလိုဤကျူးကျော်လက်ရှိထားခဲ့ခြင်းမှာအမွေဆိုင်အားလုံးကိုစားလက်ရှိထားခဲ့သည်ဟုဆိုနိုင်မည်မဟုတ်ပေထို့ပြင်ပထမအယူခံရုံးကအယူခံတရားလိုတို့သည်အိမ်ဆောက်လုပ်ရာ၌ဥပိုင်အမှတ်56အပေါ်သို့ဝင်ရောက်ကျူးကျော်လိုသည့်ဆန္ဒမရှိဘဲအမှတ်မထင်မှားရင်းကကျူးကျော်ဆောက်လုပ်ခဲ့ခြင်းဖြစ်၍စန့်ကျင်ဘက်ပိုင်ဆိုင်ခွင့်မရနိုင်ကြောင်းအဓိပ္ပာယ်တက်ရောက်သည့်မှတ်ချက်ပြုထားသည်ကိုလည်းတွေ့ရပေသည်ကာလစည်းကမ်းသက်ဥပဒေဤဇယားအပိုက်142နှင့်144တို့တွင်အကျုံးဝင်သည့်ဆန့်ကျင်ဘက်လက်ရှိဆိုသည်မှာပိုင်ရှင်ကဲ့သို့ထင်းထင်းပေါ်ပေါ်ကျူးကျော်လက်ရှိဖြစ်ခြင်းကိုဆိုလိုပေသည်ဆန့်ကျင်ဘက်လက်ရှိမရှိဆိုသောပြဿနာကိုစဉ်းစားရာတွင်အဓိကအချက်မှာလူတဦးတယောက်သည်အငင်းပွားနေသည့်မြေကိုပိုင်ရှင်တဦးနေဖြင့်ပွန့်ပွန့်လင်းလင်းကတ်သက်ထားသည့်အချိန်တွင်လက်ရှိပိုင်ဆိုင်ခဲ့ခြင်းဟုတ်မဟုတ်ဆိုခြင်းပင်ဖြစ်သည်နယ်နိမိတ်ချင်းဆက်ဆက်လျက်ရှိသောမြေများတွင်သူတပားဤမြေကိုမိမိပိုင်မြေဖြစ်သည်ဟုမှားရင်ယူဆလျက်ဖြစ်စေတို့ဒီမဟုတ်မပိုင်မှန်းသိလျက်နှင့်တမင်ကျူးကျော်လိုသည့်ဆန္ဒနှင့်ဖြစ်စေမိမိပိုင်မြေအဖြစ်လက်ရှိအသုံးချခဲ့လျင်ထိုသူသည်ပိုင်ရှင်အားဆန့်ကျင်လျက်ဆန့်ကျင်ဘက်လက်ရှိရရှိခဲ့သည်ဟုယူဆရမည်ဖြစ်ပေသည်ဤကိစ္စနှင့်ပတ်သက်၍မရှမ်းမနှင့်ဆိုမာဆွန်ဒရန်ချစ်တီးယားအတွဲ1ရန်ကုန်စာမျက်နှာ492အမှုတွင်အောက်ပါအတိုင်းဆုံးဖြတ်ထားသည်ကိုတွေ့မြင်နိုင်ပေသည် Position of land by an adjoining owner as a result of a mistake as to the boundaries is nevertheless adverse to the owner. တို့ဖြစ်ရာအယူခံတရားလိုတို့သည်ဥပိုင်အမှတ်56မြေဤတစိတ်တေသကိုတရားမစွဲဆိုမီ12နှစ်ကျော်ကာလအတွင်းပိုင်ရှင်ဖြစ်လက်ရှိဖြစ်ခဲ့ပါသလိုဆိုသည့်ပြဿနာကိုစီစီရန်လိုပေသည်ထိုကိစ္စနှင့်ပတ်သက်၍တည်တည်အထင်ရှားပြသရန်တာဝန်မှာအယူခံတရားလိုတို့အပေါ်၌ကြားရောက်လျက်ရှိတော်လဲ၎င်းတို့သည်တရားဆွဲဆိုခြင်းမပြုမီ12နှစ်ကျော်ကာလမှစ၍ပိုင်ရှင်ဖြစ်လက်ရှိဖြစ်ခဲ့သည်ဆိုသောခိုင်မာလုံလောက်သည့်တည်တည်ထောက်ထားတင်ပြနိုင်ခြင်းမရှိပေ၎င်းတို့၏တည်တည်ဦးထားကအယူခံတရားလိုတို့၏အိမ်အကျယ်ဝန်းကိုမတိကြောင်းထွက်ဆိုပြီးဥပအုံကမူယခုလက်ရှိအိမ်သည်သုံးခန်းအိမ်ဖြစ်ပြီးမူလနှစ်ခန်းအိမ်ကိုချဲ့၍ဆောက်လုပ်ထားကြောင်းထွက်ဆိုထားလေသည်တစ်ဖက်တွင်ဥမောင်ကိုကလက်ရှိအိမ်မှာ1954ခုနှစ်ကမှဆောက်လုပ်ထားသည့်အိမ်ဖြစ်ကြောင်းထွက်ဆိုထားရာထိုအချက်သည်မန္တလေးမြို့နယ်တရမယုံဤ1952ခုနှစ်တရမကြီးမှုအမှတ်64ဆွဲဆိုစဉ်ကပင်တင်ပြခဲ့သည့်အချက်ဖြစ်၍နောက်မှလောက်ကျန်တင်ပြချက်တစ်ခုမဟုတ်ကြောင်းပေါ်လွင်နေသဖြင့်အယူခံတရားလိုတို့သည်1954ခုနှစ်ကစ၍သာအခင်းဖြစ်မည်ပေါ်ကျူးကျော်ခဲ့သည်ဟုယူဆရမည်ဖြစ်ပေသည်ယင်းသို့ယူဆနေဤမှုကိုမူလဆွဲဆိုသည့်1963ခုနှစ်၌အယူခံတရားလိုတို့သည်အခင်းမြင့်မည်ပေါ်စီကန်းသက်ကာလအဥပဒေဤဇယားအပိုက်142အရာစန့်ကျင်ဘက်လက်ရှိရရှိခဲ့ပြီဖြစ်သည်ဟုယူဆခြင်းမပြုနိုင်ပေအထက်ပါအကြောင်းများကြောင့်အောက်ယုံနှစ်ယုံစလုံးဤဆုံးဖြတ်ချက်တို့ကိုအတည်ပြုပြီးဤဒုတိယအယူခံမှုကိုတရားစီရင်နှင့်တကွပါလည်လိုက်သည်ရှေ့နေစိတ်34ချက်သတ်မှတ်သည်